အားလုံးပဲမင်္ဂလာပါရေဝရှင်လေးမှာပြန်လဲကျူဆူလိုက်ပါတယ်ဒီကနေ့မေလ18ရက်နေ့မှာတော့ရှက်တရင်လဲတည်ဖို့တော့ကောင်းနေဗျာကျွန်တော်ဒီကလိုကြီးစပြီးတော့ဒုံးတီကြီးပြောလိုက်တော့ကျွန်တော်ရဲ့မြို့ဝပြည်သူရေဝရေဘတ်တွေတမျိုးကြီးဖြစ်သွားမယ်ထင်တယ်ဗျာပြီးသွားရင်ကျွန်တော်ရှင်းပြမယ်ပြီးနောက်တစ်ခုအနေနဲ့အလူခံလို့မပီးသေးလို့ပါဗျာစစ်မတိုက်ပြရစင်နေအောင်ဆိုတော့ဒီလိုမျိုးပြောလိုက်ရင်လည်းပဲကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်တွေဟာဘလို့လဲရှမ်းလေးဘလို့ဒီပြောနေတာလဲရှမ်းလေးဘလို့ဒီစုံနေရတာတော့လို့တော့မှတွေးထင်စရာရှိပါတယ်ဗျဟုတ်ကဲ့ပါဒီကနေ့ကျွန်တော်တို့မေလ18ရက်နေ့ထုတ်ပြန်ကြေညာချက်တွေအရာရခိုင်ပြည်နယ်ရဲ့အကြောင်းရခိုင်ပြည်နယ်ရဲ့သတင်းအာရခန်တွေရဲ့မင်္ဂလာရှိတဲ့တိုက်ပွဲသတင်းတွေကိုကြားလိုက်တဲ့အချိန်မှာအချို့လက်နက်ကင်အဖွဲ့0တွေဓာတွေကိုကြားပြီးတော့ရှက်တိုက်ရင်လဲသေးလို့တော့ရတယ်နော်ကျွန်တော်ကဒီလိုပဲပြောချင်တယ်ဗျဒါကတိုင်းပြည်မှာစစ်ပဏအောက်ကလွတ်ဖို့အတွက်ကျွန်တော်တို့အသက်တွေပေးပြီးတော့ရင်းနေတာဗျဒါဂိမ်းစားပွဲမဟုတ်ဘူးဂိမ်းစားပွဲမဟုတ်ဘူး PUBG မဟုတ်ဘူးမိုဘိုင်းလီဂျန်မဟုတ်ဘူးဆိုတော့ကျွန်တော်တို့တည်ပြီးပြန်ရှင်လို့မရဘူးဒါကြောင့်ဒီသတင်းကိုကြားတဲ့အချိန်မှာကျွန်တော်ပထမဦးဆုံးပြင်းပြင်းလိုက်တာကတော့ရှက်တိုင်လဲသိဖို့ကောင်းတယ်။ဟိုးရင် clip video clip ခုမှကျွန်တော်ပြောဘူးတယ်ဗျာ။အလူခံလို့မပီးသေးလို့စစ်မတိုက်တာဗျာ။ကျွန်တော်ပြောတာအဲ့လိုလေးပုံမလင်းလေးပြောလိုက်ပါအလူခံလို့ကောင်းနေတော့အလူခံတဲ့စည်ရင်းတွေမပီးသေးလို့ပါ။ဒါမှမဟုတ်ဘာလီလူနေသေးလို့ညာတွေလူနေသေးလို့ကျွန်တော်တို့ကျမတို့စစ်တိုက်လို့မရသေးဘူးဆိုလဲတဲ့ပြော။အခုကကျွန်တော်တို့ကပွင့်လင်းမြင်သာမှုအတွက်ကျွန်တော်တို့တိုက်ပွဲတွေဝင်နေတာ။လွတ်လပ်မှုထွက်ဆိုတော့ပွင့်လင်းမြင်သွားစွာနဲ့အချို့ဟာတွေကိုဝန်ခံရပါမယ်အချို့ဟာတွေကိုကျွန်တော်တို့ဖော်ပြပေးရပါမယ်အခုကမြောက်ရီကိုကြည့်ပြီးတော့မြမအတန်ကိုကြည့်ပြီးတော့ကျွန်တော်တို့ပြည်သူတွေက revolution မှယက်တီနေတာမဟုတ်ဘူးဗျဆိုတော့ပြောချင်တိုင်းပြောဆိုချင်တိုင်းဆိုဟလာဘာလုပ်ပေးမယ်ညာလုပ်မယ်ဘယ်အရောဘလို့ဖြစ်နေပါလဲကျွန်တော်တို့ကဘယ်ချိန်မှတော့ဘာတွေလုပ်ခဲ့ပြီးတော့ဘယ်တိုက်ပွဲမှာတော့ဘလို့ဖြစ်နေမှာလက်ရှိဘယ်ကာလမှာတော့ကျွန်မစစ်ကောင်စီစစ်ခွေးတွေဘဏ္ဍကောင်ဘဏ္ဍကောင်ကိုအဲ့ဒါတုတ်တင်ခဲ့ပါပြီကျွန်တော်တို့ရဲ့တမိုင်းမှာဘလို့ဖြစ်နေပါတယ်ဆိုတဲ့သူတွေအားလုံးကလည်းပွင့်လင်းမြင်သာမဲ့အချိန်ရောက်နေပြီဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီနိုင်ငံရဲ့စစ်ခွေးတုတ်တင်ရှင်းလင်းဖို့ကကျွန်တော်တို့အမြန်ဆုံးလုပ်ကမှာဖြစ်မယ်ဘာဖြစ်လို့လဲဆိုတော့ဒီစစ်ခွေးရှိနေတဲ့ကျွန်တော်တို့ပြည်သူတွေနေစဉ်တက်ခံနေရတယ်ဒါကကျွန်တော်အမှန်တရားကိုပြောနေတာပါဒီနေ့ဘူတီတောင်မြို့ရဲ့စစ်သတင်းပေါ့ဗျာစစ်သတင်းလို့ဆိုရပါမယ်အားလုံးကတော့ဘူတီတိုင်မြို့ကိုတက်ခိုက်သိမ့်ပိုက်နှံခဲ့တဲ့ AA ကိုအရန်ကိုကျွန်တော်တို့ဂုံပြုတ်မိပါတယ်ဒါကတော့အမှန်တရားပါဒါကစစ်သတင်းဆိုတာကကျွန်တော်တို့စစ်မှတ်ဖြစ်တဲ့နေရာမှာကျွန်တော်တို့စစ်သတင်းတွေပဲရှိပါတယ်ဆိုတော့ဒီစစ်သတင်းရဲ့အနောက်မှာကျွန်တော်တို့ရဲ့ပြည်သူတွေအများကြီးပိတ်ဆက်ခဲ့ရတာပေါ့ဒါကြောင့်ကျွန်တော်တို့ကတိုင်းငံလုံးတိုင်းတာနဲ့စစ်မှတ်ဖို့ဆောင်ဖို့အတွက်လီတွေကိုရှော့ပြီးတော့လုံနဲ့တက်တည်ပြဖို့ကျွန်တော်တို့ကနေ့စဉ်ကျွန်တော်တို့တင်ပြဆွေးနွေးခြင်းဖြစ်တယ်ဗျဆိုတော့ AA အကြောင်းကိုအချက်ကြည့်ကြည့်ရအောင်အလူကံပို့မရှိတဲ့ AA အကြောင်းလေးကျွန်တော်တို့ကြည့်ကြည့်ရအောင်အချို့တော့လူကြီးမင်းတို့ကြွားဝါခြင်းဘယ်လိုပြောမလဲဗျာဟိုဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့စကားတွေအပေါ်မပြောတဲ့ AA ရခိုင်မုတ်တီလေးအကြောင်းပေါ့နော်ပြီးတော့အသက်ငယ်ငယ်နဲ့ဒီစစ်ဖက်နယ်အောက်ကလုံမြောက်ဖို့အတွက်စစ်ခေါင်းဆောင်တွေရဲ့ရုပ်မာမှုကိုကောင်းကောင်းသိတဲ့သူတွေရဲ့အကြောင်းကိုဒီနေ့နည်းနည်းကြည့်ကြအောင်ဆိုတော့ဒီကနေ့18နဲ့18ရက်နေ့မှာတော့ကျွန်တော်ဘူးသီးတောင်မှာရှိတဲ့စစ်ခွေးအကုန်လုံးဆိုးအောင်ဒါနဲ့ပဲပြောရအောင်ရှင်းရှင်းလေးပဲရှင်းရှင်းလေးပဲအခြားပြည်နယ်နဲ့မတူဟုတ်ကဲ့နော်ကျွန်တော်နေ့တိုင်းပြောတော့လေကရင်နေကျွန်တော်ကိုအရန်ကိုစိတ်ဆိုးပါတာလဲစိတ်ဆိုးမယ်ထင်တယ်ဗျဆိုတော့ဘယ်နေရာမှာဘာဖြစ်လို့ဒီနေရာဘာဖြစ်လို့ဘယ်အဖွဲ့ကဘာဖြစ်လို့ဆိုတာတွေကလည်းကျွန်တော်ဒီကနေ့အသေးစိတ်ပြောပြပေးသွားမယ်ဗျဒါကြောင့်ပါဘူးသီးတောင်မြို့ထဲမှာရှိတဲ့စခွေးအကုန်လုံးဆိုးအောင်ကျွန်တော်ရဲ့ YouTube channel ကြည့်ပြီးသွားရင်ကျွန်တော်ရဲ့ Telegram မှာဝင်အောင်ကြည့်ရှုပေးပါမြောင်းနေမြောင်းနေမှာအပုံလိုက်တွေကိုကျွန်တော်ရဲ့ Telegram မှာကျွန်တော်တင်ပြပေးထားတယ်မြောင်းနေမြောင်းနေမှာအပုံလိုက်နော်အပုံလိုက်တက်မလာနဲ့မြောင်းနေမှာပဲအေးတက်မလာနဲ့မြောင်းနေမှာပဲနေမင်းတို့တက်ကျင်းတူးထားစရာနေရာမရှိဘူးအစောကြီးကပြောပြီးသားအေးရလက်နှချအညံ့ခံပူပေါင်းရှင်းရှင်းလေးပြောရတာဒါကိုလက်မခံဘူးဆိုရင်တော့တို့ကအကုန်ရှင်းပါပဲတခွန်ပဲတို့ကအကုန်ရှင်းပါပဲအပြက်ရှင်းပါပဲမြောင်းထဲမှာအကုန်တန်းစီနေတာပဲအဲ့တော့အကြမ်းစက်ကောင်စီတပ်ဖွဲ့ဝင်တွေမိသားစုတွေတို့ရဲ့မိန်းမတွေမွေးငါးဆိုင်ဖွင့်ပြီးတော့သိန်းထောင်ကျော်တန်အိမ်ဝဲနှိုင်းပါတယ်ဆိုတဲ့သူတွေ
အဲ့ဒီမြောင်းထဲမှာခမားတို့ရဲ့မိမတွေကိုလာကြည့်ခမားတို့ရဲ့လာဘသူတွေဘသူတွေတော်ဆက်တဲ့သူတွေကိုလာကြည့်မြောင်းထဲမှာဒီတိုင်းပဲမြေမြုပ်တယ်မမြုပ်ဘူးကတော့ဒါတော့ A ရဲ့သဘောပါဗျာလက်ရှိစမတ်ကာလာဆိုတော့မြေမြုပ်ဖို့လည်းမအားဘူးထင်ပါတယ်အဲ့တော့အခြားကိစ္စတွေနဲ့လည်းသူတို့ရှင်းပါလိမ့်မယ်ဆိုတော့ဇက်ရှိရဲ့နေ့မှာဘူသီးတောင်ဆိုးအော့တဲထဲမှာရှိတဲ့စကွေးအကုန်လုံးဆိုးအော့ဆိုတော့ခွေးပြေးပေါ်ပြီးပြေးနေတာတွေကိုလိုက်လံရှင်းလင်းနေရဆိုတော့ကျွန်တော်မိဘတွေသိရှိတာဖြစ်မှာပါဒီဂျာတဲ့မွတ်စလင်လက်နက်ကင်တွေကလည်းရှိနေသေးတယ်ဗျာပြဿနာမရှိဘူး A ကတော့ရှင်းတယ်ရခိုင်ပြည်မှာ A လက်နက်ကင်အဖွဲ့ Z ကလွဲလို့အဲမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ဘယ်သူမှမရှိစေအောင်လုံးဝလည်းလက်မခံဘူးနေကြာစောင့်တက်လည်းလက်မခံဘူးဘယ်သူမှလက်မခံဘူးရှင်းတယ် A ကဟုတ်ကဲ့ပါ16ရက်နေ့မှာဆိုးအော့မဖြစ်ခင်မှာ16ရက်နေ့အကြောင်းကိုကျွန်တော်တို့ချက်လောက်ပြေးကြည့်အောင်တယောပြီးဂျားခံပြီးတော့ဆွေးနွေးညှိနှိုင်းမှုပေါ့ဗျာဟုတ်လားအပြစ်ခက်ရစဲရေးပေါ့ဆွေးနွေးညှိနှိုင်းမှုဆိုတော့ခေါင်းစဉ်တကယ်လှပါတယ်အပြစ်ခက်ရစဲရေးတဲ့ပြီးတော့ငိမ့်ညမ်းရေးတဲ့ဒီလိုငိမ့်ညမ်းရေးဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့နိုင်ငံနှစ်ပေါင်း80ကြော်ချာစစ်ဖက်နအောက်မှာစစ်ခွေးတွေလှုပ်ချင်တိုင်းလှုပ်ခံခဲ့ရတာငိမ့်ညမ်းရေးဆိုတဲ့ခေါင်းစဉ်ဆိုတော့အဲ့ဒီတွစ်ဆုံဆွေးနွေးမှုက16ရက်နေမှာတရုတ်မှာကုမေမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကတရုတ်အကူအညီနဲ့ရခိုင်ကိုခေါ်ယူညှိနှိုင်းနေရပြီအဲ့ဒါဘာဖြစ်လို့လဲရှင်းရှင်းလေးပဲစစ်နိုင်နေတဲ့သူကစစ်ပြင်းပဲဗျာပြီးတော့မှကျန်တဲ့ကိစ္စဖြင်းကြီးတော့မှပြန်တဲ့ကိစ္စဖြင်းရှင်းမင်းတို့တွဲဆောင်ကျင်နေဆိုရင်မင်းတို့ငါတို့ခွင်တော်ပြီးတော့မင်းတို့ဘာညှိနှိုင်းကျင်လဲပြောငါတို့ဘက်ကတော့ဒါဒါလိုချင်တယ်ဆိုတော့ရခိုင်ကပြောတာရှင်းရှင်းလေးပဲရှင်းရှင်းလေးပဲမင်းတို့အရက်သားပြည်သူတွေကိုတတ်ဖြတ်နေတာတွေကိုအခုချက်ချင်းရက်ပြီးဝင်လက်ရှိရခိုင်ပြည်ထဲမှာရှိတဲ့အကြမ်းဖက်စစ်ကောင်စီစစ်ခွေးတွေအကုန်လုံးထွက်နှစ်ခွန်းနဲ့ပဲအကြမ်းသားပြည်သူတွေကိုတပ်ဖြတ်ညှဉ်းပန်းနှိပ်စက်နေတာတွေချက်ချင်းရက်အခုချက်ချင်းရက်နော်အခုပြောနေရင်းနဲ့အခုဆွေးနွေးနေရင်းနဲ့အခုခမားတို့ရက်ပြီးသွားရင်အခုချက်ချင်းခမားတို့ရခိုင်ပြည်နေရနေအကုန်ထွက်စစ်ခွေးနဲ့ပတ်သက်တဲ့သူတွေမှန်တယ်မြတ်မင်းအောင်လှိုင်နဲ့ပတ်သက်တဲ့သူမှန်တယ်မြတ်တပ်နဲ့ပတ်သက်တဲ့အတိုင်းဝိုင်းမှန်တယ်မြတ်အကုန်ထွက် PGF လည်းနားမလဲဘူးနေကြာဆောင်တက်လည်းမနာနားမလဲဘူးပြည်သူစစ်လက်နားမလို့အကုန်ထွက်ရှင်းရှင်းလေးပဲအဲ့လိုအကုန်ထွက်လို့ပြောနေတဲ့အချိန်မှာဟိုမှာတိုက်ပွဲတွေကိုရခိုင်ကတကယ်ကိုစော်နေပြီဆိုတော့16ရက်နေ့မှာကုမင်မှာဆွေးနွေးပွဲကျွန်တော်လုပ်ကြတယ်လူကြီးမင်းတို့ဟိုသဘောပေါက်မယ်ထင်ပါတယ်တရုတ်ပြည်မှာတရုတ်ရဲ့ခေါ်ယူညှိနှိုင်းမှုနဲ့16ရက်နေ့မှာကျွန်တော်ရခိုင်နဲ့အကြမ်းဖက်စစ်ကောင်စီနေနဲ့ဆွေးနွေးနေကြပြီဆိုတော့ဒီ16ရက်နေ့မှာပဲဘူတီတောင်ကဆိုးအောက်ဖြစ်သွားတာလူကြီးမင်းတို့ဆိုတော့ကျွန်တော်တို့ငိမ့်ညံရေးကိုစကားပြောရမယ့်အချိန်မှာငိမ့်ညံရေးအတွက်ပြောရမယ့်နေရာကဒီနေရာမဟုတ်ဘူးဒီအချိန်မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့နိုင်ငံကြီးသားပီတာစွာပြောချင်တာကဗျာဂုံတေရှိပီတာစွာတိတ်ခါရှိစွာငိမ့်ညံရေးခေါ်တယ်ဆွေးနွေးမှုကိုတွားတယ်တွေ့တယ်ဒါပေမဲ့ဆွေးနွေးမှုမှာရခိုင်တို့ကျင်တာနှစ်ချက်ပဲကျွန်တော်ဘာမှမပြောဘူးရခိုင်တောင်းလာကြားဖြန့်ကိစ္စတွေရခိုင်တောင်းလာရွှေတွေငွေတွေပါရီညာရီရခိုင်တောင်းလာ။ဖန်ထဲမှာရှိတဲ့ပစံတွေရခိုင်တောင်းလာ။ပါရီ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 လိုရဲဆိုရခိုင်တောင်းလာ။ရခိုင်တောင်းလာနှစ်ခုတည်းရှင်းရှင်းလေးပဲနှစ်ခုပဲ။ဆိုတော့ရခိုင်ရဲ့ပြတ်သားမှုကတော့ရှင်းနေပါတယ်။ဒါကြောင့်လဲကျွန်တော်ကအရှိမပြောတာရှက်တက်ရင်လဲသေးဖို့တော့ကောင်းတယ်ရခိုင်ကိုကြည့်ပြီးတော့မနေ့တနေ့ကမှဖွဲ့စည်းလာတဲ့ဖွဲ့စည်းလက်နက်ကိုင်ဖွဲ့စည်းတဲ့မှာဆိုလဲပဲတကယ်ကိုတက်တန်းနှူးတဲ့အဖွဲ့စည်းလေးပြီးတော့တနက်လေးတလက်ထဲနဲ့စခဲ့တဲ့ရခိုင်နှစ်ပေါင်း80ကြာတိုက်ခိုက်တာသူတို့မသိဘူးနှစ်ပေါင်း40တိုက်ခိုက်ခဲ့တာသူတို့မသိဘူးဘယ်နိုင်ငံမှာတော့ဘလို့ဖြစ်ခဲ့တယ်ဘလို့ကတော့ဘလို့ဖြစ်ခဲ့တယ်ပြောပါစစ်ဖေးစစ်ဆောင်ပြည်သူတွေဘလောက်ကိုဘလို့ဖြစ်နေပါလဲစစ်ဆောင်ပြည်သူတွေရဲ့မျက်နှာကိုကြည့်နေရပါတယ်ဘာတွေကိုဖြစ်မှာဆိုလို့ညာကိုဖြစ်မှာဆိုလို့ရခိုင်မသိဘူးရခိုင်သိတာကရခိုင်ပြည်နယ်လွတ်မြောက်ဖို့အတွက်ရခိုင်ပြည်နယ်ဖက်ဒရယ်တည်ဆောင်ဖို့အတွက်ရခိုင်ပြတ်သားတာအဲ့လိုမျိုးအကြောင်းပြချက်မရှိဘူးစစ်မှာအကြောင်းပြချက်မရှိဘူးအကြမ်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကလည်းကျွန်တော်တို့ရဲ့ပြည်သူနဲ့လာတိုင်းသားလက်နက်ကိုင်အဖွဲ့ဇီးတွေနဲ့ပတ်သက်တဲ့သူတွေကိုလည်းအကြောင်းပြချက်မရှိတပ်ဖြတ်ခဲ့တာခဏိထိပဲဆိုတော့အကြောင်းပြချက်တွေပေးနေတဲ့သူသေးသားလျှင်တော်လန်ရေးမှာတရေမမှန်တဲ့သူပဲဖြစ်ပါလိမ့်မယ်ဆိုတော့ကျွန်တော်တို့ဆက်ဆက်ပြီးတော့နောက်ထပ်စေမီကောင်ဖြစ်စရာတစ်ခုကတော့ဘူးသီးတောင်မြို့ကတိုက်ပွဲအတွင်းထဲမှာပစ္စည်းထိခိုက်မှုတော်တော်များများဖြစ်သွားတယ်လို့ကျွန်တော်တို့နောက်ဆုံးသိရတယ်လက်ရှိအချိန်မှာဘူးသီးတောင်မြို့ကစစ်တလင်းဖြစ်သွားတယ်လို့လည်းကျွန်တော်တို့စိန်ကောင်းကြီးစွာသိရပါတယ်ဒါပေမဲ့ရခိုင်ပြည်သူရခိုင်ပြည်သားတွေနဲ့ရခိုင်တပ်တော်ကတော့ဒါကစစ်ပွဲဖြစ်တဲ့အတွက်ဒါအတွက်သူတို့ပြင်ပြန်ဆောက်မှာပဲပြန်တည်ဆောက်မှာပဲစစ်ပွဲကာလမှာစစ်မဲ့ကာလမှာထိခိုက်တာတွေရှိမယ်ပျက်စီးတာတွေရှိမယ်မီးလောင်တာတွေရှိမယ်မြို့ကြီးပြကြတာတွေရှိရင်ရှိပဲဒါပေမဲ့အဓိကကရခိုင်ပြည်နယ်လွတ်မြောက်ဖို့အတွက်သူတို့တွေပေးဆက်မှုဒါတွေကိုကြိုးရိပ်ပြင်ပြီးသားစစ်ပေးဆောင်တွေဖြစ်မယ်ဟုတ်လား
အများကြီးဆုံးရှုံးမှုတွေရှိမယ်ပြည်သူတွေကိုလည်းသူတို့နားလည်ပြီးသားဒါပေမဲ့လည်းပဲရခိုင်ပြည်သူတွေကရခိုင်တက်တော့အေအေနဲ့ကြောနဲ့ရင်နဲ့ခွဲကြလို့မရတဲ့လိုမျိုးရှာနဲ့သွားနဲ့ဘလို့မှခွဲကြလို့မရတဲ့ပုံစံပြအရင်ဗီဒီယိုကလစ်တွေမှာကျွန်တော်ပြောပြတယ်ရခိုင်ဆိုရင်အရက်သားကိုတော့မှအကြမ်းစစ်ကောင်စီကကြောက်နေရတာအရက်သားအိမ်မှာတော့ထမင်းတက်စားလို့မရအောင်သူတို့ကအဲ့လောက်ထိရခိုင်ကညညတာအဲ့လောက်ထိရခိုင်ကအမျိုးသားရေးဥထိတ်ထားတာအဲ့လောက်ထိရခိုင်ကပြတ်သားတာဒါကြောင့်ကျွန်တော်ကအရှိမတမ်းပြီးတော့ပြောတာတကယ်ပဲကျွန်တော်ပြောတဲ့စကားရှက်တက်ရင်ရခိုင်ကိုဒီနေ့ကြည့်ပြီးတော့လဲသေးလို့ရတယ်ဆိုတော့တိုက်ပွဲတွေမြောင်များစွာလှုပ်ခဲတဲ့ရခိုင်က2021စတင်ပြီးတော့ဗောနအာနာသိမ့်တဲ့အချိန်မှာရခိုင်ငိမ့်နေတယ်လူကြီးမင်းတို့သိရှိမိတယ်လူကြီးမင်းတို့မှတ်မိသေးတာဖြစ်မှာပါကျွန်တော်ကရခိုင်အကြောင်းပြောရင်တကယ့်ကိုကျွန်တော်မိုတီဖြစ်ခဲ့ပါတယ်ရခိုင်အတန်ကြားတာနဲ့တကယ့်ကိုကျွန်တော်ခွန်အားဖြစ်ခဲ့ရပါတယ်အဲ့လိုမျိုးပါဆိုတော့ကျွန်တော်ကလည်းပဲရခိုင်ရဲ့စစ်ပညာသင်ကြားမှုအောက်မှာကျွန်တော်လေ့ကျင့်ခဲ့တဲ့ရဲဘော်တအူးလည်းဖြစ်ပါတယ်ဒါကြောင့်ရခိုင်နေအကြောင်းကိုကျွန်တော်ကအနေငယ်ဒါလိလာမိတယ်ပေါ့နော်ပြီးတော့ရသူတို့ရဲ့စစ်သူတို့ရဲ့သင်ကြားမှုမှာတဲကရန်သူကိုရန်သူလိုပြပြတတချိန်ပိုးရမယ်ဆိုတာပါနေပြီးသားရှင်းရှင်းလေးပဲလက်နက်ချအញ្ញံခံဒါဆိုရင်ပြဿနာမရှိဘူးကောင်းကောင်းကျွေးမယ်ကောင်းကောင်းမွေးမယ်တကယ်လို့လက်နက်မချဘူးဆိုရင်တော့ပြတ်သားတယ်နော်ရခိုင်ကဖန်းနီးချုပ်နီးလူတက်နီးပါတခါတည်းသင်တာကျွန်တော်တို့ကထုံလေးလကောက်မွန်တာဒါဥမာပြပြတာပါဆိုတဲ့အခါကျတော့အကြမ်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကကုမင်မျိုးမှာဒါဆွနေညိနိုင်မှုမှာတော့မှသူတို့တွေရဲ့စောက်ရက်မရှိတဲ့ဇကားကိုကျွန်တော်ပြန်ပြောခြင်းတယ်မိဘတွေလည်းသိရှိပြီးသားပါဒါပေမဲ့တတိယအောင်လည်းကျွန်တော်ထပ်ပြောတာပါဆိုတဲ့အခါကျတော့2008ဖွဲ့စည်းပုံအခြေခံဥပဒေကိုအခုချိန်ထိလက်ကင်ထားပြီးတော့ဒီဆွနေဘွဲမှာပြောဆိုနေတော့ပြီးတော့ဗိုလ်တာဝန်အရေးသုံးပါတဲ့ကျွန်တော်တို့မကြားခြင်းတဲ့ဟာတွေပြီးတော့ကျွန်တော်တို့လက်မခံတဲ့ဟာတွေကိုသူတို့တိတိကြီးနဲ့အခုချိန်ထိဒါတကယ့်ကိုအရှက်မရှိတဲ့မျက်နှာပြောင်တိုက်နေတာဒါကြောင့်လည်းရုပ်ကကဘာလုံးမှာဒါဘယ်လိုပြောမလဲနော်ချက်သေးရေမဲ့ဆုံးရုပ်ပြီဇော်မဲလုံးကိုကြည့်ကြည့်မင်းအွန်လိုင်းကိုကြည့်ကြည့်ဟောလာချူချူလောက်ကိုကြည့်ဗျာဘယင်ဖြစ်ချင်တဲ့လူတွေကိုကြည့်ခေါင်းဆောင်ဖြစ်ချင်တဲ့လူတွေကိုကြည့်နောက်ဆုံးစိုးဝင်းကိုပါကြည့်လက်ဖက်ချောက်စိုးဝင်းရဲ့ရုပ်ကိုကြည့်ဆိုတော့နိုင်ငံတကာမှာခေါင်းဆောင်တွေအများကြီးရှိပါတယ်လေးစားချစ်ခင်ရတဲ့သူတို့ရဲ့ဘယ်လိုပြောမလဲဗျာဒီအတွင်းစိတ်ပေါ့နော်အတွင်းစိတ်တွေဖြူစင်မှုတွေသူတို့ရဲ့မေတ္တာတရားတွေသူတို့ရဲ့ချစ်ချင်းတရားတွေသူတို့ရဲ့မျက်နှာတွေမှာမြင်နေရတာဟုတ်ဗျာအဲ့တော့လူတယောက်ကိုကြည့်ပြီးဆိုတာနဲ့ဘယ်လိုပုံစံလဲဆိုတာဒါနှလုံးသားနဲ့ပဲဆုံးဖြတ်မယ်ဆိုရင်တော့တော်တော်လေးကိုချက်သေးမဲ့တဲ့ရုပ်ကြည့်ဆိုတော့ဒီနရောချင်းဖွဲ့စည်းပုံခြေကံနဲ့ဒုတာဝင်အရေးသုံးပါးကိုအခုချိန်ဒီပါဇက်ထဲကမှချပဲနဲ့တွဲဆုံဆွနေပွဲကိုလာတယ်ဆိုတဲ့ကောကဘလောက်ထိပညာမဲ့လဲဆိုတာသိတာလုံးအကြီးတယ်ဆိုတော့ဒီအချိန်မှာတော့ကျွန်တော်ကရခိုင်ကိုတနေကုန်ကျွန်တော်ပြောချင်တာတညာလုံးကိုကျွန်တော်ပြောချင်တာပါဗျအဲ့တော့ကျွန်တော်တို့အနေနဲ့ရခိုင်ရဲ့ဒါအောင်ပွဲသတင်းတွေကိုဒီကနေ့ကြာတိပီးရဖြစ်ပါတယ်ခင်ဗျာအဲ့ဒီတွက်လဲအားလုံးကဂုံယူဝမ်းပြောင်းနေမယ်လို့လဲယုံကြည်ပါတယ်ပြီးရရပိုင်းအတွင်းမှာ NUG ကောက်ွယ်ရေးဝင်ကြီးဦးရင်မုံအနေနဲ့လဲပဲဒါဒီဒေးလို့လဲခေါ်လို့ရတယ်မြေပြန့်ဒီဒေးပေါ့ဗျာမြေပြန့်ဒီဒေးလို့လဲခေါ်လို့ရတယ်ပြီးတော့မြေပြန့်ရဲ့စေးမာပြူကမြောက်ကိုပေါ်ဆောင်တော့မယ်ဆိုတော့ဒါထုတ်ဖို့ပြောဆိုမှုတွေကိုလဲကျွန်တော်တို့ကြာတိခဲ့ရပြီဖြစ်ပါတယ်အဲ့ဒီ video clip မှာလဲကျွန်တော်ကစိုးရင်ပူပန်မှုအတွက်ပါကျွန်တော်က3 page ရင်ဖြစ်ပါတဲ့အတိုင်းကျွန်တော်ရဲ့အဓိကစိုးရင်ပူပန်တာကပြည်သူလူထုပါဆိုတော့လက်နက်မဲ့တဲ့ပြည်သူလူထုတွေကကျွန်တော်တို့ဒီစစ်မှတ်ကာလဂျားတဲမှာအများဆုံးထိခိုက်ဒဏ်ရာရရှိခဲ့တာပါကျွန်တော်စကိုင်းနဲ့ပတ်သက်အညာနဲ့ပတ်သက်မကွေးနဲ့ပတ်သက်ပြီးလဲကျွန်တော်အသေးစိတ်တင်ပြခဲ့ပြီးဖြစ်တယ်ဗျကျွန်တော်တို့အညာမြေဟာလက်ရှိအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေအရက်ဆက်ခံရဆုံးအသက်ဖြတ်ခံရဆုံးစရင်ဝင်နေတာပါစစ်ဘေးရှောင်ဆိုလဲအများဆုံးပါဆိုတော့ဒီကနေ့မှာတော့ရခိုင်ရဲ့စည်ရတဲ့ရင်းကိုကြည့်ပြီးတော့ရခိုင်ရဲ့အောင်မြင်မှုကိုကြည့်ပြီးတော့အချို့တွေရှက်တက်ရင်လဲသေးလို့ရတယ်ဆိုတော့ကိုကျွန်တော်ဒီနေ့ပုံမှန်လေးလေးထုတ်ဖို့ပြောဆိုရင်းနဲ့ကျွန်တော်ရဲ့ဗီဒီယိုကိုဆုံးသက်ချင်ပါတယ်နောက်လာမယ့်ဗီဒီယိုတွေကိုဒီထက်ပိုကောင်းအောင်ကြိုးစားနေပါကျွန်တော်ရဲ့ရှင့်လေးပါ